3D printer ဆိုတာဘာလဲ 3D printer ဆိုတာကွန်ပျူတာတွေက 3D design file တွေကိုအပြင်မှာတကယ်ထုတ်ယူလို့ရတဲ့ပစ္စည်းဖြစ်ပါတယ် 3D printer အမျိုးအစားများစွာရှိတဲ့ထဲက FDM အမျိုးအစား printer တွေကိုကျွန်တော်တို့အများဆုံးတွေ့ရမှာဖြစ်ပါတယ် FDM printer တွေမှာ filament လို့ခေါ်တဲ့ကော်ကြောင်းကိုအပူပေးထားတဲ့ nozzle ကတစ်ဆင့်ညှစ်ထုတ်ပြီး layer တစ်ခုပြီးတစ်ခုပုံဖော်တဲ့နည်းကိုအသုံးပြုပါတယ် 3D printer တွေကိုကျန်းမာရေးပညာရေး manufacturing prototyping engineering aerospace home appliance maker space cosplay စတဲ့နယ်ပယ်အသီးသီးမှာအသုံးပြုနေကြပါတယ် 3D printer နဲ့ပတ်သက်တဲ့ fun fact လေးတစ်ခုပြောပြချင်ပါတယ်အဲ့ဒါကတော့ 3D printer တစ်လုံးကနေနောက်ထပ် 3D printer တစ်လုံးထုတ်ယူနိုင်တာပဲဖြစ်ပါတယ်ခုလို content တွေကိုကြိုက်နေတတ်တယ်ဆိုရင် like share subscribe နဲ့ notification on ထားဖို့မမေ့ပါနဲ့အသေးစိတ်သိချင်တာတွေနဲ့ဆွေးနွေးချင်တာတွေရှိရင်လည်း comment လုပ်သွားပေးပါကျေးဇူးတင်ပါတယ်